lesson 3ကိုဆက်ကြစို့နော် Now lesson 3မှာခေါင်းစဉ်ကဘာလဲလဲဖတ်လိုက်ပါဦး busy dad နော် dad ဆိုတာ American ကတော့ dad လို့ခေါ်တယ်အင်္ဂလိပ်ကတော့ရေဘူးရအဖြစ် father လို့ခေါ်တယ်နော်အဲ့တော့ busy dad အဓိပ္ပာယ်က busy father ပဲနော်အဲ့တော့ဒီမှာ तू ကတင်ချင်တာက adverbs of indefinite frequency နဲ့နော် adverbs of definite frequency ကိုသင်ချင်တာဟုတ်လားအဲ့တော့ဒီစာပိုက်ကိုမဖတ်ခင်မှာပဲ teacher ကနေပြီးတော့နည်းနည်းပါးပါးရှင်းပြလိုက်မယ်နော်ဒါတို့သမီးတို့အဲ့တော့ဒီမှာ adverbs of indefinite frequency ဆိုတာကနော်နာမည်ကြီးကရှည်နေတာတကယ်တော့ always to sometimes to never လို့အဲ့ဒါကိုပြောတာနော်အဲ့တော့ तू ကချိန်နှုံးပြတဲ့ကရိယာဝိသေသနာပုတ်လို့ခေါ်မယ်။ဘာလဲလဲချိန်နှုံး frequency ပြတဲ့ကရိယာဝိသေသနာပုတ် adverbs နော်အဲ့တော့ဒီ adverbs of definite frequency ကြတော့ချိန်နှုံးပြတဲ့ကရိယာဝိသေသနာပုတ်ဖြစ်တော့ညားလဲပဲနော် तू က definite ဖြစ်တဲ့အတွက်ကြောင့်မလို့တိကျတဲ့အတွက်ကြောင့်မလို့ချိန်နှုံးကိုဘယ်နှစ်ခါလဲတစ်ပတ်ကိုနေ့တိုင်းလား3ရက်တစ်ခါလားတစ်ပတ်တစ်ခါလားတစ်ပတ်နှစ်ခါလားဆိုအဲ့လို every week တို့ weekly တို့ daily တို့ every day တို့အဲ့လိုမျိုးတွေဆိုအတိအကျပါတယ်အဲ့ဒါကြောင့်တိကျလို့သူတို့ definite frequency လို့ခေါ်တာ adverbs of definite frequency တိကျတဲ့ချိန်နှုန်းကိုပြတဲ့ကရိယာဝိသေသနာပုတ်လို့ခေါ်တယ်နော်အဲ့နှစ်ခုအကြောင်းတစ်ခုကတိကျတယ်တစ်ခုကမတိကျအောင်နော်တခါတလေဆိုတာဘယ်ချိန်လဲအတိကျမပြောနိုင်ဘူးဟုတ်တယ်မလားနော်အဲ့ဒီအတွက်ကြောင့်မလို့ခဏခဏဆိုတာလည်းဘယ်ချိန်မှမတိကြအောင်เนาะ often လို့ sometimes လို့အဲ့ဒီအတွက်ကြောင့်မလို့ကိုတို့ကမတိကြလို့ indefinite frequency เนาะအဲ့လိုပြောတာ all right အဲ့တော့အခုကိုတို့ကဆက်ပြီးတော့ဒီစာပိုက်လေးကိုဖတ်လိုက်အောင်เนาะအဲ့တော့အဲ့စာပိုက်ကိုသားတို့တပည့်တို့ဖတ်လိုက်ပါဒီချဲနေပြီးတော့ဖတ်ဖို့အချိန်9မိနစ်ပေးမယ်เนาะအဲ့မှာဖတ်တဲ့အခါမှာဘာသူကလုပ်ခိုင်းလဲဆိုတော့verbs ကိုအရင်လိုင်းတာခိုင်းတယ် underline the verbs in the text နော်အခု grammar တဲ့ lesson 3ကမြန်တဲ့ grammar နော် lesson 4 writing ဟာလားအဲ့လိုလေးလာတယ်အဲ့တော့ဒီမှာ grammar အနေနဲ့ပေါ့နော်တင်တဲ့အခါမှာ तू က underline the verbs in the text ဒီ text ထဲမှာ paragraph ထဲမှာပေးထားတဲ့ passage ထဲမှာပေးထားတဲ့ verbs ကို underline လုပ်မယ်ပြီးတော့ဘာ tense ကိုသုံးထားတာလဲ present simple လား present continuous လား present perfect လားဆိုပြီးတော့ကိုကdiscuss လုပ်ရမယ်ကိုတို့အချင်းချင်းเนาะကဲအမှချာ9မိနစ်ပေးလိုက်မယ်ဖတ်လိုက်ပါ all right ကဲ9မိနစ်ပြည့်သွားပြီเนาะအဲ့တော့ underline လုပ်ပြီးပြီလားIt is a big challenge for my dad to bring me up as a single father. Now, အဲ့ဒီမှာ challenge ဆိုတာစိန်ခေါ်မှုတစ်ရပ်ပဲ။စိန်ခေါ်မှုဆိုတာဘာလဲဆိုတော့ခက်ခဲရင်ဆိုင်ရတဲ့ဟာကိုပြောတာနော်။ Bring me up ဆိုတာသူ့ကိုပြုစုပြောင်းထောင်တာကြီးသွားတဲ့အထိနော်။ Single father ဆိုတာကsingle parent လို့လည်းပြောလို့ရတယ် single father လို့လည်းပြောလို့ရတယ် single dad လို့လည်းပြောလို့ရတာပေါ့နော် single mom လည်းရတာပေါ့ single ဆိုတာမိဘနှစ်ပါးတည်းကတပါးမရှိတာအဲ့တော့အဖေလည်းဖြစ်နိုင်တယ်အမေလည်းဖြစ်နိုင်တယ်မို့ဆိုးမလည်းဖြစ်နိုင်တယ်မို့ဆိုးဖို့လည်းဖြစ်နိုင်တယ်ဒါမှမဟုတ်ကွဲသွားလို့လည်းဖြစ်နိုင်တယ်အကြောင်းတွေကြောင့်နော်အဲ့တော့ဒီမှာ it is a big challenge for my dad to bring me up as a single father အဲ့တလိုင်းတော့ဒီချက်ဘာသာပြန်ပြီးမယ်ကျန်တာတွေတော့ကိုယ့်ကိုပြန်ရမယ်နော်ကျွန်တော်အဖေဟာကျွန်တော်ကိုငယ်စဉ်ကပြုစုပြောထောင်လာတယ်အဖေတယောက်တည်းပဲအဲ့ဒါဟာကြီးမားသောစိန်ခေါ်မှုတစ်ရပ်ပဲတဲ့တမီးတို့အဲ့မှာသားတို့အဲ့မှာ it is a big challenge ဆိုတော့သူကဘာ underline လုပ်ခိုင်းတယ် verb เนาะအဲ့မှာ verb ကပဲဟာလေ is เนาะ it is ဟာလားအဲ့တော့ is နောက်တစ်လိုင်းကhe is always busy with his office work and household chores ဒီမှာလဲ line ထားမယ်ဆိုရင်ဘာဖြစ်မလဲ is ပဲเนาะ now household chores ဆိုတာအိမ်မှုကိစ္စအဝဝเนาะအိမ်သန့်ရှင်းရေးတို့
The busiest time of the day for him is the morning. All right, it is a big challenge, right? Is. No? He is always busy, so it is. The busiest time of the day for him is. The main verb is. No? Is this about tense body? The next is like, no? Present la. Past tense la. No? Single present tense. He usually gets up at 5 o'clock in the morning and prepares meals for the two of us. Verb gets up, no? Prepares. He starts his day with a cup of coffee. Starts. He often skips his breakfast. Skips, he often skips his breakfast. Breakfast, not breakfast. However, he boils an egg for me, so I can usually have bread and butter with a boiled egg and coffee for breakfast. Skip scare, boil scare, can have scare, no? As he doesn't have much time in the mornings, he frequently packs our lunch boxes with rice, thin slices of boiled meat, and ketchup. Emma doesn't have, no? Packs. The verb we no? Now he fries fish occasionally. Fries. He hardly ever cooks meat with vegetables for lunch. Cooks. As soon as the lunch boxes are ready, he works out for a few minutes. Works out. Exercises. He exercises for a few minutes. He works out for a few minutes. No? Works out. Hello. Then he takes a quick shower and gets ready for work. Takes care, gets ready, but not gets. We leave home at 8:15 every morning. We leave home at 8:15 every morning. We leave, no? Lying down. He always takes me to school on his electric bike first, and then he heads to his office. Takes, no? Heads, H-E-A-D-S, heads are utila, no? All right. Then he heads to his office, or then he goes to his office. Heads as I goes tell you. Uti as a door. Did ever matter cut it down no? All right. Okay. And on the verbs here, line up the comma. Any verbs here, ba tense delay. Present simple tense delay. No? Now present simple tense huraပြောနေတဲ့အချိန်မှာလှုပ်လေလှုပ်ထားရှိတဲ့ဟာတွေပေါ့နော်အဲ့တော့ဒီမှာသူ့ရဲ့တနေ့တာ routine ကိုသူနေ့တာလုပ်ရတဲ့အချိန်စရာလို့ဟာမျိုးပဲနော်စာနဲ့သာရေးမထားတာတနေ့တာသူအမြဲတမ်းလုပ်ရတဲ့ဟာစနေတနေ့လို့တော့ပါချင်မှပါမှာပေါ့နော်ခလေးကိုကြောင်းပို့တယ်ဆိုတော့9ရက်လောက်တော့ဖြစ်မယ်တစ်ပတ်ကိုအဲ့ဒါသူလုပ်ရတဲ့ဟာတွေကိုသူပြောတဲ့အတွက်ကြောင့်သူ့ရဲ့အလေးအထားသူ့ရဲ့အကျင့်သူ့ရဲ့ routine ကိုပြောရဲဆိုအဲ့ဒါတွေကအလေးထားလို့အကျင့်တို့ routine တို့ဆိုတာကိုရေဘူးရအဖြစ်present simple tense နဲ့ပဲပြောလို့ရတယ်တခြား tense နဲ့ပြောလို့မရအောင်เนาะအဲ့ဒါကိုသားတို့သမီးတို့မှတ်ထားပါ All right အဲ့တော့ကဲဒါ 1A now 1B မှာကြတော့ဘာခိုင်းလဲဆိုတော့ circle the adverbs of frequency in the text in exercise 1A 1A မှာပေးထားတဲ့အခုစာပိုက်မှာ verb တွေတော့ line ထားပြီးပြီဒါပေမဲ့အခုဘာတွေကိုဆက်ပြီးတော့ green လေးနဲ့ဝိုင်းပြီးတော့ circle လုပ်ရမလဲဆိုတော့ adverbs of frequency ကိုလုပ်ရမယ်เนาะအဲ့တော့ဒီမှာပထမ line မှာဆိုရင် he is always busy with his office work and household chores မှာ always เนาะရမလားကဲသားတို့အမလိုက်ရှာလိုက်တမီးတို့အမလိုက်ရှာလိုက်เนาะသူပေးထားတဲ့ဟာတွေကဘာတွေလဲဆိုတော့ဒီမှာ A မှာ adverbs of indefinite frequency adverbs of frequency အဲ့လိုတနှစ်ခုပေးထားတယ်เนาะ
adverbs of frequency ဆိုတာဟာဘာတွေလို့တလဲဆိုတာကိုဘယ်ချိန်နှုန်းပြတာသူကဒါနဲ့အဲ့မှာနှစ်ခုထပ်ခွဲတယ်ခုနကတော့ရှင်းထားတဲ့အတိုင်းပဲအချိန်ကိုအတိအကျမပြောဘဲနဲ့တစ်ခါတည်းကြာရင်ဆိုအဲ့တစ်ခါတည်းကဘယ်တွေပဲရမှမသိဘူးသူကအများအားလိုပဲဆိုတော့လိုပဲဆိုတော့ချွန့်ချက်တော့ရှိတယ်မလုပ်တဲ့ဟာလည်းရှိတယ် usually ခဏ often ဆိုတော့ခဏဆိုတော့တရက်ခြားတစ်ခါလားနေ့တိုင်းလားနှစ်ရက်ခြားတစ်ခါလားတစ်ပတ်တစ်ခါလားဘာကိုပြောမှမသိဘူးအဲ့ဒါကြောင့်သူက indefinite ဖြစ်တယ်နော်အဲ့တော့ဒီမှာ A မှာ adverbs of indefinite frequency ကိုသူကပေးထားတယ် we use the following expressions to talk about the indefinite frequency နော် we use the following expressions ဆိုတော့ဒီမှာဒီအသုံးနှုန်းတွေကိုသုံးတာ indefinite frequency ကိုပြမယ်ဆိုရင်အဲ့တော့ဒီမှာဖတ်လိုက်ပါအောင်ဒါတို့တပည့်တို့ဘာတွေလဲ always often never frequently usually seldom generally rarely ဆိုတာတစ်ခါတလေပါ normally ပုံမှန်အားဖြင့် hardly နည်းနည်းပဲတစ်ခါတလေမှရှာပါပေါ့ occasionally hardly ever ဘယ်တော့မှမလုပ်တလို့ပဲ sometimes တစ်ခါတလေပဲเนาะ all right အဲ့ဒါတွေကိုကနေပြီးတော့ဒီစာပိုက်ထဲမှာပြန်ကြည့်ပြီးတော့ဒီ adverbs of indefinite frequency ကို circle လုပ်ရမယ်เนาะအဲ့ဒီလုပ်ဖို့တစ်ချက်9မိနစ်ပေးမယ်လုပ်လိုက်ပါ all right ကဲ9မိနစ်ပြည့်သွားပြီလို့ယူဆရเนาะအဲ့ဒီအတွက်ကြောင့်မလို့เนาะဒီချေရိုကနေပြီးတော့အဖြေကိုပြောတော့မယ်เนาะနောက်ပထမ line မှာကမပါဘူးဒုတိယ sentence မှာကြာ he is always busy တွေ့လားအဲ့မှာ always เนาะနောက် second line မှာလည်းမရှိဘူး third line မှာကြာ he usually gets up usually ညင်လားเนาะနောက်တစ်ခါfourth line မှာကြတော့ဘာတွေ့လဲ often skips his breakfast he often skips often သူအောက်က line မှာကြ usually ပြန်ပါလာတယ်သူအောက်မှာတစ်ခါ frequently ဆိုပြန်ပါလာတယ်အဲ့ဒီအောက်မှာကြတော့เนาะ he fries fish occasionally ရံဖန်ရံက he hardly ever cooks meat with vegetables for lunch သူကမနေ့စာမှာအသားနဲ့ဟင်းဟင်းပဲမချက်တော့လောက်ပဲတဲ့မချက်တော့လောက်ပဲဆိုတခါတည်းတော့ချက်မှာပေါ့နော်တစ်လားတစ်ခါလောက်နှစ်ခါလောက်ဖြစ်ချင်းဖြစ်ပဲဒါနဲ့မချက်တော့လောက်ပဲ hardly ever နော်မချက်တော့လောက်ပဲတဲ့ we leave home at 8:15 every morning နော် every morning now he always takes me to school on his electric bike တွေ့လားအဲ့တော့ is ရ3ခါလောက်ထပ်နေတယ်နော် usually ရ2ခါလောက်ထပ်နေတယ်သို့တော်လည်းပဲခုနပြောတဲ့ပေးထားတဲ့ adverbs of indefinite frequency တွေက adverbs တွေပဲ line တောက်လို့ပြီးသွားပြီเนาะ okay အဲ့ဒါဆိုလို့ရှိရင် the adverbs of indefinite frequency ရဲ့ meaning ကိုတောက်လို့တပီးတို့သေချာသိဖို့လိုတယ်เนาะသိတယ်ဆိုလို့ရှိရင် arrange the adverbs of indefinite frequency from the least to the most frequent တခါတလေမှနည်းမှတစ်လမှတစ်ခါလောက်တစ်ချိန်လောက်ကနေပြီးတော့ချိန်နှုန်းများသွားအောင်စီရမယ်เนาะအဲ့ဒါလေးကိုကြည့်လိုက်ပါဦးဒီမှာပေးထား always hardly ever never occasionally often frequently seldom rarely hardly sometimes usually generally normally เนาะအဲ့လိုသူကပေးထားတယ်၈ခုเนาะအဲ့တော့တောက်လို့တပီတော့ဘာလုပ်ရမလဲဆိုတော့ရှာပါတစ်ခါတလေတကယ်တစ်ခါတလေမှတစ်ခါလေရနေပြီးတော့မှတဖြည်းဖြည်းချင်းခဏတော့ဖြစ်လာပြီးတော့အမြဲတမ်းတော့ဖြစ်သွားမယ်เนาะဆိုတော့အဲ့ဒါလေးကိုပြန်ပြီးတော့နံပါတ်တက်ပြီးတော့စီမယ် least frequent ကနေပြီးတော့ most frequent ကိုလုပ်မယ်ရမလားအဲ့ဒါတခြား9မိနစ်အချိန်ပေးမယ်เนาะတခြားစဉ်းစားပါမမှားပါစေနဲ့လှုပ်ဆိုရင်လှုပ်ကြည့်လိုက်ပါတခြားအဖြေကိုစောင့်မနေပါနဲ့เนาะတခြားအဖြေစောင့်နေလို့ရှိရင်ဘာမှတတ်မှာမဟုတ်တခြားပဲတတ်သွားလိမ့်မယ်ကဲအခု9မိနစ်ပြည့်သွားပြီเนาะ9မိနစ်ပြည့်သွားပြီဆိုတော့ပြန်ပြီးတော့ကြည့်အောင် number 1ညဘယ်ဟာဖြစ်မလဲ
ချိန်နှုန်းအနေနဲ့ never ဆိုတာပါတယ်ဘယ်တော့မှမလုပ်ဘူးဆိုလုံးဝကိုမလုပ်တော့ဘူးเนาะအဲ့ဒါချိန်ခါတော့မရှိဘူးเนาะအဲ့ဒါ number 1ဖြစ်မယ်เนาะဥပမာကွာ तू ကအမဲသားစားသလားဆိုဘယ်တော့မှမစားဘူးဒါမှမဟုတ်လေမစားသလောက်ပဲဆိုရင်တော့နည်းနည်းပါးပါးတော့စားတဲ့သဘောမှရှိတယ်เนาะအဲ့တော့ one က never ဆိုလို့ရှိရင် 2 ကဘာဖြစ်မလဲ hardly ever ပေါ့เนาะဘယ်တော့မှမစားသလောက်ပဲ3 ကကြတော့တခါတလေမှ seldom rarely hardly အဲ့ဒါ number 3ဖြစ်မယ်เนาะပြီးတော့သူတဲ့နည်းနည်းချိန်နှုန်းများလာတာဘာဖြစ်မလဲ4တခါတလေတော့စားတယ် okay 4တခါတလေနဲ့နည်းနည်းလေးပိုများလာတာရံဖာရံက number 5 က occasionally number 5တက်မယ်เนาะပြီးတော့ရံဖာရံကနေပြီးတော့ခဏခဏညီပါဖြစ်လာပြီဆိုတော့6 ကဘာဖြစ်မလဲ often သို့မဟုတ် frequently ခဏခဏလို့ပြောတာเนาะကဲပြီး7ကပါလေusually generally normally ပုံမှန်အားဖြင့်တော့เนาะ usually generally normally number 7 number 7ကိုတတ်မယ်မှာပြီးတော့မှသူ့တက်ပို့ပြီးများလာပြီချိန်နှုန်းဆိုတော့အမြဲတမ်းဆိုတာဖြစ်သွားမယ်ဘာဖြစ်မလဲအမြဲတမ်းမှာလဲ always မှာเนาะအဲ့တော့ always က number 8ဖြစ်တယ်ကဲချက်ဖြေလို့ပြန်ပြောပြမယ်เนาะ1က never 2က hardly ever 3 က seldom rarely hardly 4 က sometimes 5 က occasionally 6 က often သို့မဟုတ် frequently 7 က usually သို့မဟုတ် generally သို့မဟုတ် normally နော် 8 က always မှန်ကြလားသားတို့သမီးတို့ကြီး okay မှန်ဖို့လိုတယ်မသိဘူးဆိုလို့ရှိရင်ပြန်ဖတ်ပြီးတော့နော်ပြန်ပြီးတော့ကိုယ့်ရဲ့အကိုကြီးတို့အမကြီးတို့အမေတို့အတော်တို့နားမှာရှိနေနည်းနည်းမေးလို့ရတယ်နော်ကျောင်းကဆရာဆရာမတွေလည်းမေးလို့ရတယ်တော်တဲ့တငယ်ချင်းကိုလည်းမေးလို့ရတယ် all right အဲ့တော့အခု number 1D ကြတော့ study the text in exercise 1A and underline the correct alternative to complete the rules เนาะအဲ့ဒီမှာသူကမေးထားတာပေါ့နော်ပထမ A မှာကြတော့เนาะခုနတင်လိုက်တဲ့ expressions of indefinite frequency อ่ะเนาะ main verb အရင်လာသလား main verb ပြီးမှလာသလားပေါ့เนาะအဲ့ဒါတော့ဒီချက်တစ်ခါတည်းပဲတမ်းပြီးတော့ပြောလိုက်မယ်သူက main verb မတိုင်ခင်မှာသူကလာတယ်ဟုတ်လားအဲ့တော့ဒီမှာနမူနာ he usually gets up at 5 o'clock in the morning တတိယ line မှာเนาะ single dad က usually gets up so gets up က verb သူ့ရဲ့အရှိမလာတယ်အဲ့တော့ before main verbs လို့တားရမယ်ကိုကเนาะ after ကိုချစ်လိုက်ပါB မှာကြ expressions of indefinite frequency are placed after or before be or auxiliary verbs ဖြစ်သည်ဆိုတဲ့ am is are was were together သော auxiliary verbs ကရှေ့မှာလားနောက်မှာလားเนาะဒီမှာကြတော့သူက am is are was were ရဲ့နောက်ကြမှာသူကလိုက်လာတာအဲ့တော့ after auxiliary verbs เนาะဥပမာ she is always late for school လို့ပြောလို့ရှိရင် is ပြီးမှ always late เนาะ always ကနောက်မှလိုက်လာတယ်အဲ့တော့ auxiliary အရင်လာတယ်ပြီးမှ indefinite frequency လိုက်တယ်เนาะဟိုမှာကြတော့ main verb နဲ့ကြတော့ဘယ်သူကအရင်လာလဲ frequency ကအရင်လာတယ်ပြီးမှ main verb เนาะ okay ကဲအဲ့တော့ဒီမှာ usually note တဲ့အဲ့ဒါလေးမှတ်ဖို့ပေါ့နော် usually တို့ normally တို့ often sometimes and occasionally ဒီကလည်းပဲတဲ့ clause ကအစမှာ or အဆုံးမှာထည့်လို့ရပါတယ်တဲ့သူဥပမာသူပေးထားတယ် usually I get up early ဒါမှမဟုတ်လေ I go there occasionally เนาะအဲ့တော့ usually ဆိုရင်ရှေ့မှာလာတယ်ဝကြရဲ့ clause ကရှေ့မှာ occasionally ဆိုရင်နောက်မှာเนาะအဲ့လိုလေးသုံးလို့ရတယ်နံပါတ်1ကကြတော့ number 2ကကြတော့ if often is put at the end of the clause ကအဆုံးမှာထည့်လိုက်ရင် it normally requires very or quite clause ကအဆုံးမှာအဲ့ဒီ often ကိုထည့်မယ်ဆိုလို့ရှိရင် very often quite often ဆိုပြီးတော့ထည့်တာပိုကောင်းတယ်တဲ့เนาะအဲ့တော့ပြန်ဖတ်ကြည့်အောင် he walks very often
He walks often တဲ့ he walks very often ပိုကောင်းတယ် she goes shopping often တဲ့ she goes shopping quite often ဆိုတော့အဲဒီ very လို့မဟုတ် quite ကို often နဲ့တွဲပြီးတော့ရေးတယ်ဘာလို့တော့အဲ့ဒါ clause ကအစုံမှာမလို့ရေးပူရအောင်ဖြစ်နော်နားလည်လားဒါတို့ဒီဗီဒီယိုအဲ့ဒါကိုတခြားလေးပြန်ဖတ်ကြည့်ပါအဲ့ဒါ grammar ရဲ့ဟာလေးပါပဲသို့တော်လည်းပဲကိုယ်ရှစ်တန်းတောင်ရောက်နေပြီဒါတွေသိနေမှတ်နေလို့ရှင်တော့လေသိပြီးတော့ကိုတော့မခဲရင်မအောင်မှတ်နေစရာလည်းမလိုပါဘူးမှတ်ပြီးသားဖြစ်သွားပြီနော်ငယ်ငယ်လေးကအလေးထားရှိရဆိုလို့ရှိရင် alright ကဲအဲ့တော့အခုဒီမှာ number 2ကိုဆက်သွားအောင်နော် number 2မှာကြတော့ complete the sentences with the appropriate adverbs of frequency တဲ့နော် so all you have to do is to fill in the blanks with the right adverbs of frequency အဲ့ဒါလေ1 to 5ကိုကိုယ့်နဲ့ကိုဖတ်ကြည့်လိုက်ပြီးတော့လုပ်လိုက်ပါပြီးမှဒီ channel အတူတူဖတ်ပြီး correct လုပ်သွားမယ်နော်9မိနစ်ကဲပြီးသွားပြီလို့ယူဆရနော်ချက်ကြည့်အောင် complete the sentences with the appropriate adverbs of frequency မှာ number 1ကပါလေ Thusa is very punctual she is punctual ဆိုတာပါလေအမြဲတမ်းအချိန်မှန်တာအဲ့တော့ तू ကအတန်းမှာဘာဖြစ်မလဲအတန်းဝင်လာတဲ့အခါမှာအတန်းကိုရောက်လာတဲ့အခါမှာဘာဖြစ်မလဲဘယ်တော့မှ तू ကမနောက်ကြဘူးနော် she is never late for class 2 usually he gets up early but today he stayed in bed until 8 o'clock number 3 our teacher sometimes gives us a lot of homework but not very often 4 we seldom eat out except for special occasions seldom number 5 I don't listen to classical music often though quite often ဒါမှမဟုတ်လေခုနပြောသူ very often အဲ့တော့ I don't listen to classical music quite often though I don't listen to classical music very often ရလာတာတို့ဒီဗီဒီယိုကြီးမရလို့ရှင် correction လေးလုပ်ပါနော်Alright ကဲကိုတို့ B ကိုဆက်မယ် 2B က adverbs of definite frequency တဲ့နော်ခုနကဘာသင်လိုက်လဲ adverbs of indefinite frequency always or sometimes ခုနလုပ်လိုက်တဲ့ဟာတွေ seldom လို့ usually လို့ဟုတ်လားအခုကျတော့ adverbs of definite frequency ဆိုတော့သူကချိန်နှုန်းကိုတိတိကျကျပြောတော့မှာအဲ့ဒီအတွက်ကြောင့် we use the following expressions to talk about definite frequency အောက်ပါ expressions တွေအသုံးနှုန်းတွေကိုကိုတို့ကdefinite frequency နဲ့တွဲပြီးတော့သုံးမယ်เนาะအဲ့တော့ဒီမှာ every ဆိုပြလာတယ်အမြဲတမ်းဟို sorry every ဆိုတာဘယ်လိုပြောမလဲ every minute ဆိုရင်ဘာမှလို့ပြောရင်တိုင်းပေါ့နော် minute တိုင်းနာရီတိုင်း minute တိုင်းညနေတိုင်းเนาะတိုင်းဖြစ်တယ်တနက်တော့ပေါ့ every minute every hour every morning every evening ဒါမှမဟုတ်လေနေ့တိုင်းအပတ်တိုင်းလတိုင်းနှစ်တိုင်းရာသီတိုင်း every week every day every week every month every year every season သုံးဖို့လေ၄နာရီတစ်ခါဒါမှမဟုတ်လေနှစ်ပတ်တစ်ခါဒါမှမဟုတ်လေ9နှစ်တစ်ခါအဲ့ဒါတွေကတိတိကျကျပြောတဲ့ဟာတွေပဲเนาะအဲ့တော့ every 4 hours စေးတောက်တာတွေเนาะ every 4 hours every 2 weeks every 5 years စီမံကိန်းတွေဆိုတော့ every 5 years လို့ပြောလို့ရတယ်အဲ့ဒီမှာ example ကဘယ်လိုပေးထားလဲဖတ်လိုက်ပါအောင် take this medicine every 4 hours every day every morning เนาะအဲ့လိုမျိုးပြောလို့ရတယ် take this medicine every 4 hours ပြောရင်ပြော take this medicine every day လို့ပြောလို့ရတယ် take this medicine every morning လို့လည်းပြောလို့ရတယ်ဒါပါလေ definite လား indefinite လား definite ဖြစ်ပါတယ်เนาะကဲပြီးတော့ဒီမှာ once twice three times ဆိုရင်အဲ့ဒီဇယားကွက်ထဲကဒုတိယ line မှာကြတော့เนาะ once twice three times ဆိုတော့ပြီးရတစ်ခါတစ်ချိန်နှစ်ချိန်သုံးချိန် now နှစ်ချိန်မှာ two times လို့မပြောဘူးအင်္ဂလိပ်က TWICE twice လို့ပြောတယ် once a minute once an hour once a day လို့မဟုတ် twice a minute twice an hour twice a day ဒါမှမဟုတ် three times a week three times a month three times a year အဲ့လိုလည်းပြောလို့ရတယ်เนาะတော့ဒီမှာသူပေးထားတဲ့ဥပမာလေးကိုကြည့်မယ် they go to the library once a day ဒါမှမဟုတ်လေ they go to the library twice a week ဒါမှမဟုတ်လေ they go to the library
3 times a month အဲ့ဒါကျတော့တိတိကျကျတိတိကျကျသိသွားပြီနော်တိတ်နှုံးပြီးတော့တခါဘာနဲ့တုံ့ပြန်သေးလဲဆိုတော့နိုင်တိုင်းနေ့တိုင်းအဖက်တိုင်းလတိုင်းနှစ်တိုင်းနော် hourly daily weekly monthly yearly example က mom makes a call to her parents daily ဒါမှမဟုတ်လေ weekly ဒါမှမဟုတ်လေ monthly မမေကဖိုးဖိုးတို့ဖွားဖွားတို့ကိုနေ့စဉ်ဖုန်းဆက်တယ်ဒါမှမဟုတ်လေတစ်ပတ်တစ်ခါဖုန်းဆက်တယ်ဒါမှမဟုတ်လေတစ်လတစ်ခါဖုန်းဆက်တယ်နော်ကဲအဲ့ဒါမသိစရာအကြောင်းတော့မရှိပါဘူးလွယ်လွယ်လေးနဲ့ပေးထားတဲ့ဥပမာလေးတွေကလည်းရှင်းပါတယ်အဲ့တော့တို့သမီးတို့အဲ့ဒါလေးကိုသိချာကြည့်လိုက်ပါနော် all right အဲ့ဒါဒီမှာသတိထားမယ်အချက်ကလေးက note တဲ့သတိပြုပါပါသတိ these expressions can mostly go at the end of a clause ဒီသုံးနှုန်းတွေက clause ရဲ့အနောက်မှာရေဘူးရအပြင်ထည့်လို့ရတယ်တခါတည်းကျလည်း they can also go at the beginning of the clause ဘယ်ချိန်မှာ clause ရဲ့အရှိမပါမလဲif the adverb is not the main focus of the message all right အဲ့ရေးတဲ့ဝါကျမှာနော်ဒီ adverb ဒီအရေးကြီးတဲ့ adverb မဟုတ်ဘူးဆိုရင်နော်အာယုံစိုက်ထားတဲ့ focus လုပ်ထားတဲ့ adverb မဟုတ်ဘူးဆိုလို့ရှိရင်သူတို့ကအစမှာပါနိုင်တယ်အဲ့တော့ဒီမှာ put the expressions in brackets in the right places ဆိုတော့သူကပေးထားတယ်1 to 5ကိုတို့ကနေပြီးတော့ဒီဝါကျတဲ့ဘယ်နေရာမှာထည့်အောင်လဲဆိုပြီးထည့်ပြီးရေးရုံပဲเนาะအဲ့လိုဟာမျိုးကြတော့ရေးခဲ့တာလည်းကောင်းပါတယ်เนาะအမြင်နဲ့မရေးဘဲနဲ့ပဲလုံနေတာတဲ့ရေးမှတ်ပြီးတော့လုပ်တာဟာကိုယ့်အတွက်လည်းရေးလဲလှတယ် spelling လည်းသိသွားတယ်နော်ရေးတာလည်းတဖြည်းဖြည်းမြန်လာတယ်ပိုလည်းမှတ်မိတယ်အဲ့တော့အကျိုးကတစ်ချက်ခုတ်4ချက်လောက်ပြတ်တယ်ထို့အတွက်ကြောင့်မို့တခြားတော့ရေးစေချင်တယ်เนาะကဲအဲ့တော့အဲ့ဒါကိုလည်း9မိနစ်အချိန်ပေးမယ်လုပ်လိုက်ပါဦး number 3 မှာ put the expressions in brackets in the right places ရမလား9မိနစ်เนาะOkay ကြည့်အောင် number 1မှာဘယ်မှာထည့်ထားလဲ They study late every day when the exam is near. Number 2 Hlahla goes to the dentist twice a year. Number 3 Every year we go to Byungrin to take part in the flower festival. Number 4 He grows seasonal vegetables like cabbages and cauliflowers yearly. Number 5, the Olympic Games are held every 4 years. Mala daru de bidoyi. Ma yin balo amle correction balo ba no. Okay, now let's go on to number 4. Cross out the incorrect adverbs of indefinite frequency in each sentence in the second column. No? Cross out our ama incorrect adverbs of indefinite frequency. No? Always, sometimes, ever, no? Ma need out chip like that. Number the column first part ma to number 1 ma pure sentence ne the ma beat her sentence ga tu niya no number 1 you ji lay King gets up early 5 days a week. အဲ့တော့ဘာဖြစ်မလဲခင်ကအမြဲတမ်း9ရက်တစ်ပတ်မှာ9ရက်စောစောထားတယ်ဆိုတော့ဒီဘက်မှာသူကပေးထားတာခဏခဏရဲ့တစ်ခါတလေပေးထားတယ်နော်အဲ့တစ်ပတ်မှာ9ရက်ဆိုတာခဏခဏလားတစ်ခါတလေလားကိုယ့်ကိုစုံဖြတ်အဲ့တော့ဘယ်ဟာဖြစ်မလဲနော်ခင် gets up early very often လား sometimes လားဒီမှာ sometimes ကိုအမှားချရမှာနော်အမှားချရမှာအဲ့တော့ sometimes ကိုအမှားချလိုက်အဲ့တော့ခင် gets up early 5 days a week ဘာနဲ့ညီမျှလဲဆိုတော့တူလဲဆိုတော့ King gets up early very often and do it no number 2 it rains in the desert once or twice a year ကဲအဲ့ဒါလည်းကိုဆက်ပြီးလုပ်ရမယ်ဒီချက်9မိနစ်ပြန်ဆောင်မယ်လုပ်ပါပြီးတော့မှအတူတူဖတ်ပါကဲရပြီလို့ယူဆတယ်ကြည့်ရအောင်နော် number 2ကနေစလိုက်မယ်နော်ခုန1ကိုပေးထားပြီဆိုတော့ now it rains in the desert once or twice a year ဆိုရင်ဘာဖြစ်မလဲ
it hardly rains in the desert မယောသလောက်ပဲတနေ့လုံးကတစ်ခါပဲဆိုမယောသလောက်ပဲ often ကိုအမှားချက်ရမယ်နော် Number 3 most Sundays I go to the cinema with friends အဲ့တော့ဒီဘက်မှာဘာဖြစ်မလဲ I usually go to the cinema with friends on Sundays နော်အဲ့တော့ always ကိုချစ်ချရမယ်အမှားချက်ရမယ်နော် Number 4 Mia does yoga about 3 times a week အဲ့မှာ yoga မဟုတ်ဘူးနော် yoga ဖြစ်ပါတယ် correct pronunciation ည Mia does yoga about 3 times a week Mia frequently does yoga occasionally အမှားတယ်နော် Number 5 we spent all our holidays in Taungji we always go to Taungji on holidays no everybody sometimes got mare no Number 6 father works late about once a month father occasionally works late ရဖယာငါဖေဖေကရုံးမှာအကြိုက်လို့တော့ရှိတယ် often မဟုတ်ဘူးအဲ့တော့ often ကိုအမှားချလိုက်ပါကဲနောက်တစ်ခု exercise က number 5ကဘာလဲဆိုတော့ put the words in the correct order တဲ့ဒီမှာစကားလုံးလေးတွေအကုန်လုံးပေးထားပြီးပြီကိုကနေပြီးပြန်စီအောင်မယ်အဲ့ဒါလည်းလွယ်လွယ်လေးပါเนาะဆိုတော့အဲ့ဒါလည်းတစ်ချက်9မိနစ်ပေးမယ်เนาะအဲ့9မိနစ်အတွင်းမှာသမီးတို့သားတို့ပြီးအောင်ရေးလိုက်ပါအဲ့ဒါလည်းရေးတာကောင်းတယ်เนาะဒီလိုရှောက်ပြီးတော့နံပါတ်တွေမတက်ပါနဲ့ကိုယ့်ရဲ့ exercise book ထဲမှာရေးချလိုက်ပါเนาะအဲ့တော့ unit 1 lesson ဘယ်လောက်လဲဒါ lesson 3เนาะပြီးတော့ number 5ရမလား okay 9မိနစ်ကဲ9မိနစ်ပြည့်သွားပြီเนาะပြန်ကြည့်အောင် number 5မှာ put the words in the correct order မှာเนาะအဲ့တော့ဘာဖြစ်မလဲ when do you usually get up in the morning Number 2 my aunt prepares breakfast every morning no Number 3 I go to the gym twice a week Number 4 how often are you late for school Number 5 I wash my hair every Sunday မှန်ကြလားတားတို့တပီးတို့ရေမမှန်ဘူးဆိုလို့ရှိရင်ပြန်ပြီးတော့ correct လုပ်ပါပြန်ရေးပါ